လာပါခင်ဗျာ LGBT တည်င်းတွေကိုပတ်စံတင်ဆက်ပေးနေတဲ့ Rainbow News အစီအစဉ်ကနေပြန်လေးကြိုဆိုလိုက်ပါရစေ။ဒီဘက်တင်ဆက်ပေးသွားမယ်။ပြည်တွင်းနဲ့နိုင်ငံတကာသတင်းအကြောင်းအရာတွေကတော့မင်းလေးမျိုးရှိ LGBT အရေးတက်ကြလှုပ်ရှားသူတွေပြုလုပ်ခဲ့တယ်။ LGBT လူငယ်တွေအတွက်2020နှစ်သက်စကားဝိုင်းဖိလစ်ပိုင်နိုင်ငံတရားရုံးချုပ်မှာလိင်လူလက်ထပ်ခြင်းကိုတရားဝင်ပြဋ္ဌာန်းပြန်ခြင်းဆိုလူလူချင်းလက်ထက်ထိမြင့်မှုကိုတရားဝင်ဖြစ်စေခဲ့တဲ့ထိုင်ဝမ်သမ္မတဟာရုပ်ကဝိမတိုင်ခင်မုန်တီးရဲတဲ့တင်းတူတွေနဲ့တိုက်ခိုက်ခံရအဆရှိတဲ့တင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဦးဆုံးတင်းအနေနဲ့မင်းလေးမျိုးရှိ LGBT ရဲ့တက်ကြလှူရှားသူတွေဘူပေါင်းက LGBT လူငယ်တွေအတွက်2020နှစ်သစ်မှာစိတ်ခွင်အားရစေမယ့်သကဝိုင်းလေးတစ်ခုကိုကုသိုလ်တော်ဖရာဝင်မှာလွယ်လွယ်ရင်းနဲ့ကပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီလိုတွဲဆောင်သကဝိုင်းကိုမင်းလေးမျိုးရှိ LGBT ရဲ့တက်ကြလှူရှားသူကိုအောင်ပြစ်ဖြိုနဲ့မအီဖူးကလျာတို့ကပထမဦးဆုံးအကြိမ်ဥဆောင်ပြုလုပ်တာဖြစ်ပြီး LGBT လူငယ်23ဦးနဲ့ Net LGBT 9ဦးတက်ရောက်ခဲ့ကြပါတယ်ဒီလိုသကဝိုင်းလုပ်ဖြစ်ခဲ့ပုံကိုဥဆောင်သူ2ဦးဖြစ်တဲ့ကိုအောင်ပြစ်ဖြိုကအခုလိုပြောပါတယ်ကျွန်တော်တို့ LGBT လူငယ်အနေနဲ့နှစ်ဟောင်းအားရင်ဆိုင်ကြုံတွေ့ကြရတဲ့အခက်အခဲတွေပြဿနာတွေကိုရင်ဖွင့်စေခြင်းနဲ့အဲ့ဒါကို2020ကိုလည်းတည်မသွားစေခြင်းမူပြီးတော့2020နှစ်တည့်အတွက်အဲဒီပုံမှန်အထွေထွေရှိတဲ့သူတွေကစိတ်ခွန်အားတွေပေးမယ်အထင်ဉာဏ်နေပေးမယ်အဓိကကတော့ကျွန်တော်တို့ suicide case တွေရောကြဖို့တောင်းတနေရအလုပ်ဆောင်ပေးချင်လို့ပါကျွန်တော်အနေနဲ့မန်လေးရ LGBT တွေလိုအပ်နေတဲ့အရာတခုကိုဖြည့်ဆည်းပေးတဲ့အနေနဲ့လုပ်ခဲ့တာပါဗျစိတ်သက်ခွန်အားရစေပြီးဘ ഹു သူဒ္ဒရတွေဝေမျှနိုင်စေဖို့အပြင် LGBT လူငယ်တွေအနေနဲ့လူထုကြားထဲမှာကောင်းစွာရှင်သန်နေထိုင်ဖို့အတွက်အခုလိုသကောင်းဝိုင်းများလိုအပ်တယ်လို့တက်ရောက်ခွန်အားပေးခဲ့တဲ့ try organization မှာမေဂန်ကအခုလိုသုံးသပ်ထားပါတယ်တကယ်လိုအပ်တဲ့ပွဲလေးပေါ့ဗျာဘာလို့ဆိုကလေးတွေတော်တော်များများကစိတ်ကြောက်တဲ့အကြောင်းမှကလေးတွေလာကြတာပေါ့အဲ့တော့အဲ့အနေနဲ့ပတ်သက်ပြီးတော့သုံးသက်ချက်ပြောရမယ်ဆိုတော့အမြဲလုံနိုင်ဖို့ကောင်းတယ်အဲပြီးတော့ကျတော့အခုလုံးလုံးဆိုသူတို့လွတ်တဲ့ကိစ္စသူတို့လွတ်တာကျတော့ဘယ်ရမှဖန်နေရှိလို့လွတ်တာမဟုတ်သူတို့မှရှိရဲ့ပတ်စံတဲ့သူတို့ကသူတို့စီဗီယာလောက်တာပေါ့အဲဆိုတော့ကျန်တဲ့ကလေးတွေလည်းအရှိန်နေပေါ့နည်းနည်း experience ရှိတဲ့ကလေးတွေကနေပြီးတော့သူတို့ရဲ့ဟိုလူသူတို့ခံစားရတဲ့ခံစားချက်လေးတွေပြောပြရတယ်။အဲမိသားစုနဲ့ဖြစ်တဲ့ကိစ္စလေးတွေပြောကြရတယ်ပေါ့။အဲ့တော့အဓိကကတော့သူတို့ပြောတဲ့အထက်မှာခံမရလို့တဲ့ကိစ္စတွေပါတယ်။ဒီ LGBT နဲ့ပတ်သက်ပြီးတော့အစိတ်ဝင်စားစားပြုလာတဲ့ကလေးတွေက LGBT ဆိုတာပါလေ။ LGBT နဲ့ပတ်သက်ပြီးအဖွဲ့အစည်းတွေပါတယ်လုံးလုံးနေလဲ။အခုလောလောဆယ်မြန်မာနိုင်ငံ LGBT အရေးကဘယ်လိုရှိနေလဲဆိုတာနဲ့ပတ်သက်ပြီးတချို့ကလေးတွေသိကျင်တာမျိုးတွေရှိခဲ့ပေါ့။ရှိတယ်ဆိုတော့အားတွေကလည်းသိကျင်တဲ့ကလေးတွေလည်းသိခွင့်ရတယ်ပေါ့။ပြီးလို့ရှိရင်တော့သူတို့မှလိုအပ်နေတဲ့ကောင်ဆယ်လီလာပြီးလို့ရှိရင်တော့မီဒီယေးရှင်းလာပေါ့တရားတွေနဲ့ပတ်သက်ပြီးတော့လည်းရှေ့မှာရှိနေတဲ့စီနီယာတွေဘယ်လိုကူညီဆောင်ရွက်ရမလဲပြီးတော့အလုပ်ကံခွင့်လမ်းနဲ့ပတ်သက်လို့ရှိရင်လည်းဘယ်လိုတွေအလုပ်ကံအဆင်ပြေနိုင်မလဲဆိုတာမျိုးတွေလည်းအဲ့မှာဆွေးနွေးကြတာမျိုးတွေပါတယ်ပေါ့ဒီနေ့ပတ်သက်ပြီးတော့ဟိုဒီတက္ကသိုလ်တွေမှာပေါ့ပညာရေးကောလိပ်မှာပြီးလို့ရှိရင်တော့ဒီခုနပြောတဲ့ကယ်ရီကူလမ်တွေမှာဘယ်လိုထည့်ပြီးသုံးရမလဲဆိုတဲ့ဟာမျိုးတွေပါဆွေးနွေးတဲ့အခြေအနေတွေရောက်လာတဲ့ဆိုတဲ့ကလေးတွေအဲ့ခုနပြောတဲ့ကီးကြောက်စရာလေးတယောက်ရဲ့ပြောပြချက်ရသိရတဲ့ဒီပွဲလေးကအောင်မြင်တဲ့တကယ်လိုအပ်တဲ့အခြေအနေမျိုးတွေလောလောကလိုအပ်လို့လောရမယ့်အခြေအနေမျိုးတွေရှိတယ်ပေါ့ဒါပြန် LGBT လူငယ်တွေဟာနေရာစုံမှာခွဲခြားဆက်ဆံခြင်းအများဆုံးခံရသူတွေစိတ်တရားများစွာနဲ့ရှင်သင်နေထိုင်ကြရသူတွေဖြစ်တာကြောင့် LGBT IG တွေဟာရင်ဖွင့်ဖို့နှိမ့်သိဆွေးနွေးဖို့နေရာနဲ့ဆွေးနွေးပေးမဲ့သူအများကြီးလိုပါတယ်လို့တဲရောက်ခွန်အားပေးခဲ့တဲ့ LGBT အရေးတက်ကြလှုပ်ရှားသူ Transgender အမျိုးသမီးစုချရှင်သင်ကသုံးသပ်ပြောကြားထားခဲ့ပါတယ်ဆက်လက်ပြီးနိုင်ငံတကာသတင်းအနေနဲ့ဖိလစ်ပိုင်နိုင်ငံ၏အမျက်ဆုံးတရားရုံးမှာလူထုချင်းလက်ထက်ထိမြှောက်ခွင့်ကိုတရားဝင်ပြဋ္ဌာန်းပေးရန်အဆိုအားပေးချခဲ့ပါတယ်ဒါကြောင့်ဖိလစ်ပိုင်နိုင်ငံရှိ LGBT အသိုင်းအဝိုင်းကနိုင်ငံတော်တရားရုံးချုပ်ရှေ့မှာဖျောက်တိုင်ထွင်ညီပြီးစင်တာဖော်ထုတ်ခဲ့ကြပါတယ်။ဒါပေမဲ့နိုင်ငံတော်အဖွဲ့အစည်းပုံအခြေခံဥပဒေအရလင်တူလင်ကွေလက်ထက်နိုင်မှုကိုကန့်သက်ထားခြင်းမရှိပါဘူး။သတင်းထုတ်ပြန်ချက်အရခုံရုံးသည် LGBT IQ အသိုင်းအဝိုင်းတစ်ခုလုံးကြုံတွေ့နေရတယ်။ခွဲခြားဆက်ဆံခံရမှုနဲ့လက်လူရှုခံရမှုများသာမကသူတို့ရဲ့ဒန်းတူအခွင့်အရေးရရင်စ조사မှုအလုံးကိုနားလည်ပေမဲ့လက်ရှိဥပဒေကိုတော့လုံးဝပြောင်းလဲပေးသွားမှာမဟုတ်ဘူးလို့ဆိုထားပါတယ်။လူငယ်ချင်းချစ်သူဖြစ်တဲ့လူငယ်ချင်းနဲ့ Jesus Faces ကလည်း2015ခုနှစ်မှာလူငယ်ချင်းလက်ထက်ထိမ်မြှောက်ခွင့်အရေးကိုနိုင်ငံတော်တရားရုံးမှာအသနာခံစာတင်ခဲ့ပါတယ်။ဒါပေမဲ့စတန်ဘာလ2ရက်နေ့မှာတော့သူ့ရဲ့အမှုတွေကိုနိုင်ငံတော်တရားရုံးချုပ်ကအများသဘောတူစင်တာအရာရဲအစိုးကိုလုံးဝပယ်ချခဲ့ပါတယ်။ဖိလစ်ပိုင်နိုင်ငံမှာကိုယ်ဝန်ဖျက်ချခြင်းဟာတရားမဝင်သလို၊ကွာခြင်းခြင်းကိုလည်းပိတ်ပင်ထားပါသေးတယ်။လ
ဒီလိုချင်းလက်ထပ်ထိမြတ်မှုကိုတရားဝင်ဖြစ်စေဖို့ဥဆောင်ခဲ့တဲ့ထိုင်ဝမ်နိုင်ငံရဲ့သမ္မတဟာလာမယ့်ရွေးကောက်ပွဲကာလမှာလူချင်းချစ်သူချစ်ခင်သူတွေကိုမုန်တီးရေးတရင်တူတွေနဲ့တိုက်ခိုက်ခံရပါတယ်။ဇန်နဝါရီလ၁၇ရက်မှာကျင်းပမယ့်ရွေးကောက်ပွဲနဲ့တိုက်ဆိုင်စွာသမ္မတရှိုင်အင်းဝင်ရဲ့ပြိုင်ဘက်တွေကလူမျိုးတွေအတုံးများတဲ့ကိုရရှက်အပလီကေးရှင်းဖြစ်တဲ့လိုင်းဒ
president lele ho twae ngwe che thauk pan pe khe ba le so de tadin pyin taiwan nangae no de han tak gro ma taipei a che pyu lela san sat tu tu u ga le me pe tu re mye chi chin le so yin lo a wen go me pe pe tan chang ye ta tha de lak kan sa taung le go phyan we khe ba de da chang ye kaup pwe kala twae facebook ye taiwan yong khwe ma daw war road so de tadin a ma re ne a kaup tu re go pai so bo chosa nei ja ba de taiwan nangae ha 2019 khu nai me la 18 ya ni ma လေလူချင်းတရားဝင်လက်ထက်ထိမှခွင့်ပြုလိုက်တယ်ပထမအုပ်ဆုံးအာရှနိုင်ငံဖြစ်လာခဲ့ပါတယ်ခုလို LGBT သတင်းတွေကိုစောင့်ကြည့်နားထောင်ဖို့လို့အထူးကျေးဇူးတင်ပါတယ် Rainbow News အစီအစဉ်ကို www.colorrainbow.org မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ကျွန်တော်ခန့်သူတာပါ